အားလုံးပဲမင်္ဂလာပါရှင်။ဒီနေ့ဖတ်ပြသွားမယ့်ဝိထုတိုလေးကတော့ဆရာမြတ်တန်တင်းရဲ့အုံမအီမတ်ဆုစာအုပ်ကလေးဆိုတဲ့ဝိထုတိုလေးပဲဖြစ်ပါတယ်ရှင်။သူစာ၍စာရေးတတ်သည်ဆိုသည်နှင့်အုံမသည်တိန်လုံးပြောင်းဆန်အောင်တောင်းကြတော်သည်။တိန်လုံးကနိုင်ရံတွေပေါ်မှာမြင်းကြောင်တွေကွက်ကွက်ကောက်ကောက်တွေရှောက်ချက်သည်။မိတွေဖြင့်စာတွေရှောက်ရသည်။မိုးဆွေသည်တည့်ရက်ကြီးဆိုသည်စာမျိုးတွေသူ့ကိုယ်ကောင်အောက်ကတွေ့တော့ကာလာဘဝတ္ထုစာအုပ်ပေါ်တွင်လည်းခဲတံဖြင့်စာရီလျှောက်ရသည်ရေပြပြပန်းနေနေသည်ဆိုသည်စာလုံးတွင်အိမ်တွင်ရှိသည်နှစ်ချုံစာအုပ်ထဲမှမှတ်ထားသည်ဘေးတွင်အမှတ်သားများပေါ်တွင်လည်းသူ့လက်ရည်ကြီးကြီးတွေဖြင့်ရေးထားသည့်စာလုံးတွင်ပြင်းနေသည့်ဖြင့်ကောင်းကောင်းဖတ်မရတော့ပြီအဖေ၏စည်ရင်းစာအုပ်ထဲကဝင်ငွေထွက်ရည်စည်ရင်းကိုလည်းမှတ်ထားသည့်စာမျက်နှာများပေါ်တွင်လည်းအရေးအဖက်ကောင်းကောင်းတက်လူအောင်မကြပါမင်းနဲ့လည်းနဲ့အတူစီခရီးရောက်မိတာဟိုရေးထားသည်တို့ဖြင့်အုံမသည်စာပေအရေးသားပြုစုခြင်းကိုအစဉ်တစိုက်အားထုတ်ကြိုပမ်းခဲ့ရာတနေ့တွင်မူသူစာပေအရေးသားပြုစုမှုတွင်အတားစီအနောက်ချက်များဖြင့်စတင်တွေ့ကြုံရသည်အုံမ၏အကိုကြီးဂေါဝိနသည်အပြင်းမှန်အားဖြင့်ခက်အေးအေးခက်ခကိုဖြစ်တော်လဲသတင်းစာများတွင်အမြဲလိုလိုစောင်းပါးရီရေးနေသူဖြစ်သည်ဆွေမျိုးများနှင့်အိမ်နီးချင်းများသည်လည်းသူစကားပြောသည်ကိုတခါမှမကြားဘူးကြ။ထို့ကြောင့်သူ့ကိုထက်မြက်သည့်လူငယ်တယောက်ဖြစ်သည်ဟုလည်းညီသူမမထင်ကြ။တို့ရတွင်ဂေါဝိနသည်တရင်စာများတွင်လည်းစောင်းမများကိုရည်ရွယ်ဝါသနာပါသည်။သူစောင်းမများကိုပရိသတ်များကလည်းသဘောကျသည်။သူထင်မြင်ချက်အယူဆများကိုလည်းထောက်ခံကြသည်။သူစောင်းမတစ်စောင်းတွင်လည်းအနောက်တိုင်းသိပ္ပံရှင်ပညာရှင်များကြတွင်ခေစားနေသည့်အယူဆတစ်ခုကိုပြင်းထန်စွာဝေဖန်တိုက်ခိုက်ထားတဲ့စောင်းမတစ်စောင်းဖြစ်အိမ်တွင်လူရှင်းသည့်တညံနေ၌အုံမသည်သူ့ကိုယ်ဤကလောင်တန်နှင့်မင်းဟိုဟိုယူကထိုဆောင်မရည်သည့်စာရွက်ပေါ်တွင်စာရီလျှောက်ရသည်ကိုပါသည်ကောင်းသောလူကလေးတစ်ယောက်ဖြစ်သည်သူသည်ပေးသောအစာကိုသာစားပါသည်ဟုရေးထားသည်အမှန်အဖျင်းကိုပါနွားချောင်းသောဟူသောအမည်သည်ဂေါဝိနကိုသော၎င်းသူ့စာပတ်ပရိသတ်ကိုသော၎င်းဆောင်းမြောင်ရေးခြင်းမဟုတ်ပါတို့ရတွင်ဂေါဝိနကအကြီးကျယ်ဒေါသပွားလေသည်ဂေါဝိနသည်အုံမကိုရိုက်နှင်ချင်းပြူ၏ထိုနောက်နေပါတော်လဲအဖိုးတန်လာသည့်သူ့စာရေးကရိယာပစ္စည်းများကိုတင်လိုက်၏သူ့ပစ္စည်းများမှာခဲတဲ့တစ်ချောင်းနဲ့အသွားတုံးရိပ်မင်းယုံနေသောဖောင်တွေတစ်ချောင်းတို့ဖြစ်သည်။ဘာကြောင့်သူ့ကိုထုံများပြင်းပြင်းထန်ထန်အပစ်ပေးသည်နည်းဟုဆိုသည်လဲအုံမနားမလည်နိုင်မှ။အုံမသည်အခန်းထောက်တနေရာသို့သွားကရှိုက်ကြီးတငယ်ငိုနေမိသည်။ဂေါဝိနသည်သူ့ညီမလေးကိုရိုက်နှက်ဆုံးမပေးသည့်အခါတွင်စိတ်မကောင်းဖြစ်နေသည်။ထို့ကြောင့်အုံမကိုပြန်ချောကသူ့စီမယူထားသည်ပစ္စည်းများကိုပြန်ပေးသည်မင်းသားသာသည်မတ်ဆုစာအုပ်ကောင်းကောင်းတော့ကိုလည်းဝယ်ပေးလိုက်သည်ထိုစဉ်ကအုံမသည်ခုနှစ်နှစ်သမီးရှိလေပြီအုံမသည်မတ်ဆုစာအုပ်ကလေးကိုခေါင်းအောက်တင်ထားပြီးနေ့လယ်တွင်လည်းသူ့ရင်ခွင်နှင့်အမြဲပိုက်ထားသည်စစ်စာမီးကလေးကိုကြည့်၍အိမ်ပေါ်မှလေမိမတယောက်ဖြင့်ကြောင်တက်သွားလျင်အုံမသည်သူ့မတ်ဆုစာအုပ်ကလေးကိုအမြဲပိုက်ထားရသည်မတ်ဆုစာအုပ်ကလေးကိုတကန်ကန်လှုပ်နေသည်မြင်ရသည့်အခါတွင်တော့သူ့တခြားတစ်စင်ချင်းများကသူ့ကိုကြည့်၍မနာလိုဝင်တို့ဖြစ်ကြသည်အုံမသည်ပထမနှစ်တွင်စာကိုလှပစွာရေးသည်။ငှက်များသည်တိတိတတ်တားမြင်နေကြသည်။ညသည်ကုံစောလူနီးလေပြီဆိုသည်။စာမျိုးကိုတိတိချာချာလာ၍ရေးတတ်သည်။သူသည်သူ့အိမ်ခန်းကျမ်းပြင်တွင်ထိုင်ကမတ်ဆုစာကလေးကိုလက်တွင်ကရင်။သူရေးထားသည့်စာများကိုအော်ဖတ်တတ်သည်။ဤသို့ဖြင့်အုံမသည်ကြပြများစာများကိုအလောရလာခြင်းဖြစ်သည်။ဒုတိယနေ့သို့ရောက်သောအခါတွင်မူကိုယ်တိုင်ရည်သည့်စာကြောင်းကလေးများကိုသူ့မဆုစာအုပ်ထဲတွင်တွေ့ဆပြုလာရသည်တူတူပင်ဖြစ်တော်လဲအထိမ့်ပဲပြည်စုံသည်ဏီဒန်းတို့ဏီကုံတို့မပါပါဥပမာအဖြစ်ဒံယာဤပုံမြင်များမှာကူးထသည်ကြားနေဂျုံငဲ့အကြောင်းပုံမြင်အောက်တွင်ပုံမြင်ထဲတွင်၎င်းတခြားစာအုပ်များတွင်လည်းမပါသောစာကြောင်းတစ်ယောက်ကိုရေးထားသည်ထိုစာကြောင်းမှာဂျိုရှီကိုငါသိချစ်သည်ဆိုသည့်စာကြောင်းဖြစ်သည်အချို့ဝတ္ထုတစ်ပုဒ်ရေးတော်မူလောက်ဟုတချို့ကထင်ကောင်းထင်ပါလိမ့်မည်မဟုတ်ပါ။ဂျိုရှိသည်သူတို့ကြောင့်က10နှစ်17နှစ်အရွယ်ကောင်းလေးမဟုတ်ပါ။ဂျိုရှိတာခေါ်အသက်ကြီးလာပြီဖြစ်သည့်သူတို့အိမ်မှာအိမ်ပေါ်မိန်းမကြီးဖြစ်ပါသည်။ပြီးတော့သူ့စာကြောင်းသည်လည်းသူ့ခံစားချက်အစစ်မှန်ကိုဖော်ပြသည့်စာဖြစ်ကြောင်းဖြစ်သည်ဟုလည်းမထင်လိုက်စေလိုပါ။နောက်နှစ်မျက်နှာစာလောက်တွင်ထိုခံစားချက်နှင့်ဆက်ကျင်မိထားတဲ့စာကြောင်းတွေကိုလည်းတွေ့ရအောင်မည်ဖြစ်ပါသည်။အုံမအီစာစီစာကုန်းများတွင်ထိုသို့ဆက်ကျင်မဖြစ်နေသောအရာများကိုမကြခဏတွေ့ရတတ်ပါသည်။တနေရာတွင်ဟာရီနှင့်ဘယ်တော့မှမခေါ်တော့ဘူးဟုရေးထားသည်ဟာရီမှာသူနှင့်အတန်းတူမင်းကလေးတငယ်ချင်းဖြစ်ပါသည်တို့ရာတွင်နောက်တနေရာတွင်မူကားဆက်ချော်ရီတစ်ခုလုံးနှင့်
都内海里多了，吃的等下就没吃着的了，其他的我来追呀，别妈的。老张那转母奥妈的，过年的每月都下来了呗。咱们那转，可有点难的，奥妈罗姨妈，苏夏说包出来的，这恰巧不好。奥妈姨来天没个来的，皮头脏皮巴的，他罗大妈高为那的沙杯，西伯一杯皮的，摩汉皮的，摩汉的一大堆没记得吧？去别人家的宅。都的西好虽然没有来看你可以对抗没有来看到的无赖批判的都叫都都没有个路基队的都有成绩下来的可以那么来都有路基队的国家也就到地带没有名吗欧妈的并个里萨伊这车过为他的对你的面那个里包人面的朋友这车过乱他的欧妈的这小小模样要看妈一印度来了给的那的米里要看妈这个哪趟了比如 ,AMU 给他留了刚刚了萨伊拉萨帕达留了两年的户阿米嘎表弟。都过可为那个嘞干嘛嘞那样的嘛后夜后小夜的小夜的两年的呢过一毛不比如摩汉萨伯嘛嘞后小夜的小夜的两年。欧妈一年龙那的这片片口内的。都要打的你啊瑞你都干嘛都困了你毛将都得我抱他的。第三所里呢那帮面说似乎真梦见我看要那么。托尼这么难弄，肯定在内苏小嫂包场里的。托亚瑞，托米，我用我宠爱他的克里玛爱人来着呢。米多米邦看上你亚的公母，米多玛低价买住吧。托尼个，托米也上小片，爱妈妈就是嘞，奥玛内住巴拉亚的。托米爱啊，要看嘛郎爱女，你打的小片样是真卑鄙，变了个样片的。爱妈妈就是的，爱站家是哪边呢？欧妈姨马苏萨格里个都奈住于拉个的，托比西格里的都爱伊阿西班的苦，都梅花这边个呀，都没办法呢阿住，你听个呀你阿姨，阿玛迪阿比西格里么好了，托多伊娘拉巴杰么西多，来伊格里面片，其他的都克里巴伊，家族们见巧么好了，阿些马巴没有米龙啊，亚西格的都爱，等爱妈爱里罗罗拉姆我跑遍了的。出名的阿玛迪亚比斯勒姆好了，欧玛迪，印度都要啥人面对，都马苏少的对，巴德罗马也大钱没标吧，阿钱勒米亚吧，印度没马吉就是的，印度变大了的，头脑转啊，欧玛迪，一看那个奥贝卡，这大人嘛，都马苏少的个头的，欧玛迪面一转转，西加里耶，就是变大呗，阿勒阿美西变起来条乌西米的。这苦情呢，欧妈瑞表姐把钱挣来没洗到呗，少对的嘛，少还面过来没顾见到呗。头早都没收少个里面的瑞，交少的少个面嘛阿爸，一边嘛谁顾他的少都少大面过来没对呀到呗。就是将我一他的少将呢，隔离着么？阿哥子俩呗，因个边靠没说阿哥子也少有点帮忙，你妈哩小米了吧？阿哥子也好，其他里的。欧妈一陪个，都得米克里个，印度这块的也来来人，靠的有家呀的，都也对，阿哥几个为难呢，莫很多个。欧妈个，印度阿来么边南片啊，都是闹些家里的，小苦钱的，你要家务，比如有家人，店家也的人片的。印度边那里，米巴人那边这边，克里这边为大米户靠为难说的，这边的男的不带鱼，都的一吃了就下胃个，上晚的上夜边边。这怕个沙发都如果边缘，明年那样，而且了开马到上万的账户都有啥的。头张我家的客人，欧妈的都满足上个里的人，都看上这这个也差没边的。十几块钱也过节，你妈那个应该边考吧？那所以也过节个，门老些巴不得。伢们家里的那人，欧妈的都看个里人太没，满足上个里的人啥人也没的，都要么撇的。心里没劲，欧妈的哥哥眼里的我面的看人了，等俺们给撇了的。欧妈的，一看这个 baby， 怕瑞老年的你回来，会怪面撇你的。这个家嘛，长期来的看人，这哥哥眼里的欧妈个面也硬，提来的身上面硬撇你的。别人呢，都没撇的，都里爱的的没了的，没嘛面一看那都面的看嘛，我要钱没七八百了，吃苦一百张养你爱的呢，都说人家欧妈妈的小那边啊。阿看那都长几遍的，都你妈俺从个里家来长几个，阿看那是两万三千多阿木个阿地表遍的，这狗狗啥人来的阿妈的，
都面临着几千米东家过这个家嘛烂面来的。欧妈的一千年过七千千米来的。头上没做上那个 baby, 这张脸都抽出来的。欧妈的下来下。叫来叫撇大家可得毛都来查来呀的。莫汉的一千年过面的一看都照顾谁做到的。地带那路大连欧妈的嘎啦宝宝出来压在这个拍面谋查。都说连一年目给家里个爸妈留着面貌。头上莫汉的这没有这朋友见抽呀的。黑牛肉从山寨明灭到来天明个啦收的吗铺站内马扎州一帮子嘛明个啦亚庙地户都有啥的。地楼的维处里表在的盆里里马扎地阿内大扎的。都说里黑牛肉一从山亚来天天庙间的别别大扎米。都别别大米说里每个里地里这苦了这灵瓜亚都一路路要大扎米户都有啥的。都有啥的学苦一提米都嘛七月南街没事的。初你年年月末的，一看那都回来个，欧妈个最忙的，两边的。我宁波初用个是爷，刚忙有哪个嘞？刚忙帮咪兄弟把的直播，兄弟了开了那些忙业不好了。欧妈的这恐怕变不表，都表的个那么来呢？欧妈的莫汉爷，上网面个直播妈妈拍不给。初家莫汉两边的的个嘞，那么来呢？没骗你的。都在啊，欧妈的社交里不为面的。他见过个杜马峡谷旁边那边高丽山湖长大米的，欧马的一千一段江面，没数没一笔到笔，没有包这么难追目，他当时阿婆五级掉的，都是一些都要那个得钱数也不算到的，他当时阿婆五级收的得钱嘛，细微那么些，这样撇的欧马啊，阿撇印度边不是刘江我碰了他的得钱撇的，欧马的。别人冒得那个蜜月家宴，托得亲我那趟啊，都不咋内的。女帮奶奶看伊，年纪努努面长，可怜我人啊喽。阿婆边见麦个，表得露露撇来的。他当时花为得钱的嘞，都是个农村回来来的。欧妈的都得钱，都果然得钱没收得到嘞。三爷的三个人个得钱的可别人，没收少的嘛，故意他来的。得没来欧妈，欧妈表送下的结婚礼变样了。还没赢的是别拿给吧来得三三的妙丫头摸下。不问不随到个妖丫的欧妈。你也是了呢还没过站站下。还没过乱你的欧妈的得亲我那场也你也偏偏家里的。欧妈的得让上阿宝一个一年都这些些口上个都得亲杀他们个满手少的人姑你的。起来干了呢阿南阿罗的欧妈罗的面个这个家嘛长期你家的。后来阿看谁都要来个黑欧妈，你冷你来阿龙爷呢？爸爸带来门户我家的，欧妈的这家伙回来边呢？都如果在哪只回答嘛的，不要话呢嘿，谁去哭话耶？哪个提了没留着包？没收少的嘛嘞，没黑着包。提了个都少个那个最大的，欧妈的少个那个比较比，新闻员摆他的，你妈都要个都少个那个玩刘家的，刘爷没的看人呢，阿南哥哥都如果寂寞阿哥比较的。莫汉的面那整天被摇了比客厅某人为他来的。头那母猪蛋给多这穷多蛋片爱人们受伤被骂了那我被。欧妈个没被的卡人莫汉的立蛋看着照片那我被保护当的。欧妈的烧了一个电车地铁电车刷白他人莫汉个当门都收到几片进来的。莫汉个太阳马车来比一点六米标的。欧妈的三号克里个正面毛都别擦来个，人哪个来破片欧耶？正毛都来擦到的，莫汉的没做三号克里个搞右边了，一天瑞他的三秒个最冷爽喷你的，都喷你在欧妈的，你在给秒一天手臂人哪个面积片挨他的？你妈都要玩么？来扣了我的个好在眼毛你家的，头脑马三月欧妈瑞没做三号耶路没洗了呗，头牙瑞莫汉马个。看到家园，哎呦，地道啊，张扬面个，都没收来的，前面满面，都没收过木。刘老家姐也刚叫出来，比都干嘛刘有钱，没表家老比的高。唐国也过着呢，澳洲吧，新狂奔。